မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့အော်တိုဘာလ10ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ် update သတင်းကတော့ရန်ကုန်မြို့မော်ဘီမှာရှိတဲ့မော်ဘီလေတပ်စခန်းအတွင်းကိုရှော့တိုက်တုံးနှလုံးနဲ့ပစ်ခတ်တိုက်ခိုက်ရာအရာရှိ2ဦးအပါအဝင်စစ်သား6ဦးသေဆုံးခဲ့ပြီးတော့ KHW အမောင်းတင်လေရင်ကိုတောင်ထိခိုက်ပျက်စီးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မနေ့ကအော်တိုဘာလ9ရက်နေ့ည9:00နာရီအချိန်မှာရန်ကုန်မြို့မော်ဘီအခြေစိုက်အကြမ်းဖက်စစ်ကောင်စီရဲ့မော်ဘီလေတပ်အတွင်းကိုType 63အမျိုးအစားရှော့တိုက်တုံးနှလုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီဘက်ကအရာရှိ2ဦးနဲ့အခြားအဆင့်စစ်သား4ဦးသေဆုံးခဲ့ပြီးတော့ KHW အမောင်းတင်လေရင်ကိုတောင်နဲ့ချန်စီယောကိုထိမှန်ပြီးတော့ပောက်ကွဲခဲ့တယ်လို့သိရပါတယ်။အရာရှိ2ဦးနဲ့အခြားအဆင့်စစ်သည်4ဦးသေတာကိုအတည်ပြုလို့ရပါပြီ။ KHW အမောင်းတင်လေရင်ကိုတောင်ထိတယ်လို့တော့သိရတယ်။တလုံးကချန်စီယောကိုထိတယ်ပျက်စီးမှုရှိတယ်လို့သိရပါတယ်။ဘယ်လောက်ပျက်စီးလဲတော့မသိရသေးဘူး။လေတပ်ထဲမှာစလိုက်မီးတွေထိုးပြီးတော့ရှာနေကြတာကြားတဲ့နေရာအပျက်စီးတွေကိုစလိုက်မီးနဲ့ထိုးပြီးတော့ကြည့်နေကြတာပောက်ကွဲတန်ကြားတာနဲ့ကွင်းထဲကရောဂိတ်တွေကရောအကုန်လုံးပြေးထွက်လာကြတယ်ပြီးတော့60မမနဲ့ပြန်ပစ်တာရှိတယ်လို့ Civilian Military SRDF အထူးစစ်စင်ရေးစစ်ကြောင်းကတာဝန်ရှိသူတို့ကပြောကြားထားပါတယ်၎င်းတိုက်ခိုက်မှုဟာရွှေဘိုခရိုင်အမှတ်15တပ်ရင်းဘိုးကောက်ရုံးအဖွဲ့နဲ့ Civilian Military SRDF အထူးစစ်စင်ရေးစစ်ကြောင်းတို့ကအထူးစစ်စင်ရေးဌာနမြို့ပြပျောက်ကြားနဲ့မြို့ပြစစ်စင်ရေး Special Operation Department Urban Guerrilla and Urban Operation ရဲ့ခွင့်ပြုချက်နဲ့ mission ဖော်ဆောင်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များဘေးကင်းစွာပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။ဒီတိုက်ခိုက်မှုဟာ NLD ပါတီဝင်မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်နဲ့တကွာမတရားအကျဉ်းချခံထားရတဲ့နိုင်ငံရေးအကျဉ်းသားရဲဘော်များအတွက်လက်တုံပြန်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ Civilian Military SRDF အထူးစစ်စင်ရေးစစ်ကြောင်းရဲဘော်များအနေနဲ့စစ်အာဏာရှင်စနစ်အပိတိုင်ဖျက်သိမ်းရေးအတွက်ပြည်သူလူထုနဲ့ပူးပေါင်းပြီးတော့ဆက်လက်ပြီးတိုက်ပွဲဝင်သွားမယ်လို့အသိပေးထားကြောင်းသတင်းရရှိပါရခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့် update သတင်းကတော့အကြမ်းဖက်စစ်ကောင်စီရဲ့ပြောခွင့်ရပုဂ္ဂိုလ်ဇော်မဲလုံးရဲ့တူတော်ဆက်တဲ့ခမရ119တပ်ရင်းမှုဒုတိယဗိုလ်မှူးကြီးတပ်ပိုင်ထွန်းဟာဆိုင်းတောင်လက်ကြီးမန်ဟိုတယ်တိုက်ပွဲမှာထွက်ပြေးလွတ်မြောက်ခဲ့တော့လေမနေ့ကညပိုင်းကလိုက်လံဖမ်းဆီးတဲ့အချိန်မှာပြစ်ခတ်ခံရပြီးတော့သေဆုံးသွားပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဖားကန့်မြို့နယ်ကတိုင်းတောင်တိုက်ပွဲမှာထွက်ပြေးလွတ်မြောက်ခဲ့တဲ့ခမရ119တပ်ရင်းမှုဒုတိယဗိုလ်မှူးကြီးတပ်ပိုင်ထွန်းဟာလက်ကြီးမန်ဟိုတယ်မှာတပ်ဆွဲထားတဲ့စစ်ကြောင်းကိုဥဆောင်ခဲ့တဲ့သူဖြစ်တယ်လို့သိရပါတယ်အောက်တိုဘာ10ရက်နေ့လက်ကြီးမန်ဟိုတယ်ကို KIA နဲ့ PDF တပ်များကတိုက်ခိုက်သိမ်းပိုက်တဲ့အချိန်မှာခမရ119တပ်ရင်းမှုဒုတိယဗိုလ်မှူးကြီးတပ်ပိုင်ထွန်းထွက်ပြေးလွတ်မြောက်သွားတယ်လို့သိရပါတယ်ထွက်ပြေးလွတ်မြောက်သွားတဲ့တပ်ရင်းမှုကို KIA နဲ့ PDF များကလိုက်လံရှာဖွေဖမ်းဆီးရှင်းလင်းရမှာအော်တိုဘာလ9ရက်နေ့ညပိုင်းမှာဥရုချောင်းဘေးမှာခမရ119တပ်ရင်းမှုဒုတိယဗိုလ်မှူးကြီးတပ်ပိုင်ထွန်းကိုအသေးပစ်ခတ်ဖမ်းဆီးနိုင်ခဲ့တယ်လို့သိရပါတယ်မနေ့ညကခမရ119တပ်ရင်းမှုဒုတိယဗိုလ်မှူးကြီးတပ်ပိုင်ထွန်းကိုဥရုချောင်းဘေးမှာတေဆုံးလျက်နဲ့ပြန်တွေ့ပါတယ်ထွက်ပြေးတာကိုလိုက်လံရှင်းလင်းနဲ့ဖမ်းမိတာပါဒီတခါတော့အလောင်းရပြီလို့အတီးပြုတ်နိုင်ပါပြီလို့ KIA ရဲ့သတင်းရင်းမြစ်ကပြောဆိုထားပါတယ်အော်တိုဘာလ10ရက်နေ့ဖားကန်ဆိုင်းတောင်လက်ကြီးမန်ဟိုတယ်စခန်းသိမ်းတိုက်ပွဲမှာခမရ119တပ်ရင်းမှုဒုတိယဗိုလ်မှူးကြီးတပ်ပိုင်ထွန်းဦးဆောင်တဲ့စစ်ကြောင်းကအယောက်20ကျော်ကိုလက်နက်ခဲယမ်းများနဲ့တကွစစ်တုံးပန်းအဖြစ်နဲ့အရှင်ဖမ်းဆီးရရှိခဲ့ပြီးတော့ကျန်တဲ့အယောက်20ကတော့သေဆုံးသွားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့ဂွမ်းမြို့နယ်မြောက်ဘက်ကလပ်ပြင်ခေါ်ရတနာမြိုင်ကြီးရွာမှာစခန်းထိုင်ထားတဲ့စစ်ကောင်စီတပ်ဟာဒဏ်ရာရဗိုလ်ကြီးတအုပ်နဲ့ဗိုလ်တအုပ်အပါအဝင်ဒဏ်ရာရသူအယောက်20ခန့်နဲ့အတူတပ်နောက်ဆုတ်သွားပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အဲ့ဒီစစ်တပ်ဟာကျွေးချိုင်ကြီးရွာအထိကိုနောက်ဆုတ်သွားပြီးတော့ဒဏ်ရာရတဲ့သူတွေကိုကားတွေနဲ့ဂွမ်းမြို့ကိုယူဆောင်သွားခဲ့တယ်လို့စီရေးသတင်းရင်းမြစ်ကပြောပါတယ်သူတို့ကကလပ်ပြင်ကနေဒဏ်ရာတွေနဲ့တက်ဆုတ်လာတာတချို့တပ်ဖွဲ့ဝင်တွေလည်းတွေးထွက်လွန်ပြီးတော့တေကုန်တယ်လို့ကြားတယ်ဒဏ်ရာရတဲ့သူတွေထဲမှာကွာအခြေဆိုင်963ကဗိုလ်ကြီးစစ်နိုင်နဲ့ဗိုလ်ထင်းကြီးတို့ပါဝင်ပြီးတော့ကျန်တာတွေကတော့တပ်သားတွေဖြစ်တယ်လို့သိရပါတယ်သူတို့ကမနေ့ကနေလယ်မှာဒေဘုတ်ကနေကားတွေနဲ့ကွာဆေးရုံကိုယူသွားတယ်လို့သိရတယ်လို့ပြောဆိုထားပါတယ်ကလပ်ပြင်ကြီးရွာကတက်ဆုတ်သွားတဲ့စစ်ကြောင်းဟာကျွေးချိုင်ကြီးရွာနဲ့တိုင်ချိုးကြီးရွာအနီးမှာရှိတဲ့ပကံဖျားမှာစခန်းချနေရာယူထားတယ်လို့သိရပါတယ်စစ်ကောင်စီဟာမနေ့ကတိုင်ချိုးကမ်းခြေကနေပြီးတော့ကမ်းထိုးရေရင်တွေနဲ့စစ်ကူတွေထပ်ပို့ခဲ့ပြီးတော့စစ်သားတွေရာချီရှိနေတယ်လို့သိရကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်တောင်ပိုင်းမှာတာဝန်ကျတဲ့ခလာရ222တက်ကအရာရှိများကတိုက်ပွဲအတွင်းမှာတေဆုံးဒဏ်ရာရတဲ့စစ်သည်များအတွက်ဆိုပြီးတော့စီးပွားရေးလုပ်ငန်းရှင်များနဲ့ပြည်သူများကိုအော
အောက်မာလေးထီလက်မှတ်ဆယ်ဆောင်ကိုတသိန်းနှုန်းနဲ့လိုက်လံချင်းချောက်ရောင်းချနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှမ်းပြည်နယ်တောင်ပိုင်းရွှေညောင်မြို့နယ်ဟဲဟုံးမြို့နယ်အောင်ပန်းမြို့နယ်ကလောမြို့နယ်စတဲ့မြို့နယ်များမှာအကြမ်းဖက်စစ်ကောင်စီရဲ့ခလိုက်ရနှစ်တက်ကအရာရှိများကိုယ်တိုင်ယူနီဖောင်းတွေဝတ်ပြီးတော့မြေပြင်ကိုကွင်းဆင်းပြီးတေဆုံးဒဏ်ရာရစစ်တီများအတွက်ဆိုပြီးတော့အသေးစားအလတ်စားစီးပွားရေးလုပ်ငန်းရှင်များထံမှထီလက်မှတ်ဆယ်ဆောင်ကိုတသိန်းနှုန်းနဲ့မယူမနေရချင်းချောက်ပြီးတော့ရောင်းချနေတယ်လို့သိရပါတယ်ခလိုက်ရနှစ်တက်ကရှမ်းတောင်မှာတာဝန်ကျလို့ဆိုပြီးတော့အသေးစားအလတ်စားလုပ်ငန်းရှင်တွေကိုထီလက်မှတ်တွေအတင်းထိုးရောင်းနေတာထီတအုပ်ကိုတသိန်းမယူမနေရပုံစံမျိုးနဲ့ချင်းချောက်ပြီးတော့ရောင်းတာဂန်းရှော့ဖြစ်သွားတဲ့စစ်မှုထမ်းတွေအတွက်တဲ့မဝယ်လို့မရဘူးတက်ကအရာရှိတွေကိုယ်တိုင်ပါတယ်မက်တူကားနဲ့လိုက်ရောင်းတာပါထီဆယ်ဆောင်ကိုတသိန်းနဲ့ရောင်းတာအဲ့ဒါဆိုင်ထဲကိုဝင်လာတော့အောင်ပါလေထီဆယ်ဆောင်ဝယ်လိုက်ရတယ်ညင်းလို့လည်းမရဘူးလေလို့ဒေသနေပြည်သူတို့ကပြောဆိုထားပါတယ်ရှမ်းပြည်နယ်တောင်ပိုင်းကလောမြို့နယ်ဟဲဟုံးမြို့နယ်အောင်ပန်းမြို့နယ်ရွှေညောင်မြို့နယ်တို့မှာရေးကြီးပြီးတော့စီးပွားပြတ်နေတဲ့အချိန်အကြမ်းဖက်စစ်ကောင်စီကမတရားအတင်းကျပ်ချင်းချောက်ပြီးတော့ငွေတောင်းခံမှုများကြောင့်ပြည်သူအများပြားဟာစိတ်ညစ်နေရတယ်လို့သိရပါတယ်စီးပွားရေးလုပ်ငန်းရှင်တချို့ကအောင်ပါလေထီအတင်းကျပ်လက်လံရောင်းချနေတဲ့ခလိုက်ရနှစ်တက်ကအရာရှိများဟာအမှန်တကယ်စစ်တပ်ကအရာရှိများဟုတ်မဟုတ်နီးစပ်ရာမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကဝန်ထမ်းများကိုဆက်သွယ်မေးမြန်းရမှာခလိုက်ရနှစ်တက်ကအရာရှိများဆိုတာမှန်ကန်ကြောင်းတက်ရန်ပုံငွေနဲ့စစ်မှုထမ်းများအတွက်ဆိုပြီးတော့အောင်ပါလေထီများရောင်းချမယ်ဆိုပြီးလိုက်လံရောင်းချနေတာဖြစ်ကြောင်းသိရှိရပါတယ်ခလိုက်ရတရင်နှစ်ဟာစကိုင်းတိုင်းဟုံးမလင်းမြို့အခြေစိုက်တရင်ဖြစ်ပြီးတော့ရှမ်းပြည်နယ်တောင်ပိုင်းကိုမြောက်ပိုင်းမဟာမိတ်တပ်ဖွဲ့များကထိုးစစ်ဆင်လာမှာကိုစိုးရိမ်ပြီးတော့ဟုံးမလင်းခလိုက်ရနှစ်တက်ကထုံးနှုတ်အင်အားများကိုရှမ်းပြည်နယ်တောင်ပိုင်းကိုပြောင်းရွှေ့တောင်းဝန်ချထားခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ကိုကန့်တက်မတော် MNDAA ကသိမ်းပိုက်ထားတဲ့ရှမ်းပြည်နယ်မြောက်ပိုင်းတိန်နီမြို့နယ်မှာရှိတဲ့ကျေးရွာတရွာကိုစစ်ကောင်စီကဒီကနေ့အောက်တိုဘာလ10ရက်နေ့မနက်အစောပိုင်းမှာလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။လာရှုံမြို့အပါအဝင် MNDAA သိမ်းပိုက်ထားတဲ့နယ်မြေများကိုလေကြောင်းကနေဘုံကျဲတိုက်ခိုက်မှုမကြာခဏပြုလုပ်နေတဲ့စစ်ကောင်စီဟာတိန်နီမြို့2မိုင်ကျော်အကွာမှာရှိတဲ့မက်ခရက်ရွာကိုဒီကနေ့မနက်2နာရီခွဲကမှလေကြောင်းကနေထပ်မံတိုက်ခိုက်ခဲ့တယ်လို့ပြောပါတယ်။ဒေသခံအရက်သားတွေထိခိုက်မှုအခြေအနေကိုတော့စုံစမ်းနေဆဲဖြစ်ပါတယ်။အခုမနက်ဘုံကျဲတိုက်ခိုက်ခံရတဲ့နေရာကတိန်နီမြို့ရဲ့မြို့အထွက်တိန်နီမြို့ရဲ့အရှိတ်ချမ်းကုန်းလုံသွားတဲ့ဘက်အဲ့ဒီဘက်ချမ်းမှာရှိတဲ့ကျေးရွာဖြစ်တယ်လို့ရှမ်းမြောက်စစ်ရေးနိုင်ငံရေးလေးလာသူဦးစောဆန်းကပြောဆိုထားပါတယ်။အခုလိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့ကျေးရွာတွေကိုလေကြောင်းနဲ့ဘုံကျဲတိုက်ခိုက်တာစစ်ကောင်စီကတောက်လျှောက်နိုင်ငံတကာစစ်ရာဇဝတ်မှုကိုချိုးဖောက်တာလို့ပဲကျွန်တော်တို့ကအဲ့ဒီလိုမှတ်ယူထားတယ်လို့ဦးစောဆန်းကပြောပါတယ်။စစ်ကောင်စီအနေနဲ့ဇွန်လကစပြီးတော့ကိုကန့်ဒေသမှာရှိတဲ့တိုက်ပွဲဖြစ်ပွားခြင်းမရှိတဲ့နေရာများကိုလေကြောင်းတိုက်ခိုက်မှု25ကြိမ်ထက်မနည်းရှိခဲ့ပြီးတော့ပြည်သူသေဆုံးမှုဟာ30ကျော်သေဆုံးဟာ100ခန့်ထိခိုက်ဒဏ်ရာရရှိတယ်လို့ MNDAA ကထုတ်ပြန်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ဘိုက်ခိုးတိုင်းတောင်ငူမြို့နယ်ရန်ကုန်မန္တလေးအမြန်လမ်းမှာဇီးပင်သာရဲကင်းစခန်းကရဲအုပ်အောင်နဲ့ရဲတပ်ဖွဲ့ဝင်များကလိုင်းစင်မဲ့ကားများနွားမောင်ခိုကားများစီကနေပြီးတော့လိုင်းချင်းနဲ့ဆက်ကြီးကောက်ခံပြီးတွာလာခွင့်ပြုထားတဲ့အတွက်ကျေးရွာများကနွားများမကြာခဏပျောက်ဆုံးနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တောင်ငူမြို့နယ်အတွင်းကျေးရွာများမှာကျွဲနွားများမကြာခဏဆိုသလိုခိုးယူခံနေရပြီးတော့အဲ့ဒီကျွဲနွားများကိုတခိုးကိုင်းများကခိုးယူကားတွေနဲ့တဲဆောင်ပြီးကျွဲနွားမောင်ခိုလုံနေကြတယ်လို့သိရပါတယ်။အဲ့ဒီကျွဲနွားမောင်ခိုဂိုင်းများကအမြန်လမ်းမကြီးဇီးပင်သာစခန်းမှုရဲအုပ်အောင်နဲ့ရဲတပ်ဖွဲ့ဝင်များကိုတိုက်ရိုက်ချိတ်ဆက်ထားပြီးတော့၎င်းတို့ဖြတ်တန်းတဲ့အချိန်မှာငွေကြေးပေးပြီးတော့ဖြတ်တန်းသွားလာနေကြတယ်လို့သိရပါတယ်။အလားတူပဲတစ်မောင်ခိုသမားများကလည်းဇီးပင်သာစခန်းကရဲအုပ်အောင်နဲ့ရဲတပ်ဖွဲ့ဝင်များကိုချိတ်ဆက်ပြီးတော့တစ်မောင်ခိုခိုးထုတ်နေကြတယ်လို့သိရပါတယ်။အမြန်လမ်းမကြီးဇီးပင်သာစခန်းမှုရဲအုပ်အောင်နဲ့ရဲတပ်ဖွဲ့ကလိုင်စင်မဲ့ကားတစ်စီးကို3သိန်းနဲ့ပေးဖြတ်တယ်အဲ့ဒါကပြဿနာမဟုတ်ဘူးအဓိကနွားမောင်ခိုကားတွေကိုတစ်စီးကို9000နဲ့ပေးဖြတ်တာအဲ့ဒီပတ်ဝန်းကျင်ကကျွဲနွားတွေမကြာခဏပျောက်ဆုံးနေတယ်တစ်မောင်ခိုကားတွေကိုလည်းတစ်စီးကို3သိန်းနဲ့ပေးဖြတ်တယ်အဲ့ဒါကတွင်ကြက်ကိုဖြစ်နေတာဘယ်သူမှလည်းတားဆီးအရေးယူခြင်းမရှိဘူးတိုင်တာလည်းဘာမှမထူးဘူးလို့ဒေသခံပြည်သူတို့ကပြောဆိုထားပါတယ်အလားတူပဲအေယာဝတီတိုင်းကြုံပြော်မြို့နယ်ရေစခန်းကျေးရွာရဲကင်းမှုရဲအုပ်ရဲလွယ်ဦးနဲ့ရဲတပ်သားပတ်ပိုင်စိုးတို့ကကျွဲတလင်းကျေးရွာအိုင်မကျေးရွာမိုးချိုးပြစ်ကျေးရွာတို့မှာဆိုင်ကယ်များကိုဖမ်းဆီးကအတင်းအကျပ်ငွေကြေးတောင်းခံမှုများလှုပ်ဆောင်နေတယ်လို့သိရပါတယ်။ဒါအပြင်စစ်မှုထမ်းဥပဒေကိုအကြောင်းပြပြီးတော့ငွေကြေးတောင်းခံမှုများကိုလည်းလှုပ်ဆောင်နေတယ်လို့သိရပါတယ်။ရဲများနဲ့ကျေးရွာအုပ်ချုပ်ရေးအဖွဲ့များပူးပေါင်းပြီးတော့ပြည်သူများထံကနေပြီးတော့အကြောင်းမျိုးပြပြီးငွေကြေးတွေတောင်းခံနေခြင်းဖြစ်တယ်လို့သိရပါတယ်။ကျွဲတလင်းကျေးရွာကအုပ်ချုပ်ရေးမှူးတန်းထွန်းနဲ့မီးကော်မတီအဖွဲ့ဝင်တွေလည်းဖြစ်ယာယီမှုလည်းဖြစ်တဲ့စစ်ထွတ်မောင်ချိုကြီးဆွေတို့နဲ့ပေါင်းပြီးတော့ကျွဲတလင်းကျေးရွာကဒေသခံတွေကိုစစ်မှုအတင်းကျပ်ထမ်းရမယ်ဆိုပြီးတော့ငွေတွေကိုချင်းချောက်ပြီးတောင်းတယ်တကယ်တော့ရဲအုပ်ရဲလွင်ဦးကကျွဲတလင်းရွာသားပဲအုပ်ချုပ်ရေးမှူးတန်းထွန်းကအရင်ကချက်ဖို့ကပါ
စစ်မှုမထမ်းကျင်တအိမ်ကို၄သိန်းနဲ့ရွာမှာရှိတဲ့အိမ်အကုန်လုံးစီကနေပြီးတော့ငွေတွေလိုက်တောင်းနေတာလို့ဒေသခံပြည်သူတို့ကပြောပါတယ်ဒါအပြင်ကျေးရွာမှာလျှက်စစ်မီလင်းရိပ်လုံမယ်ဆိုပြီးအကြောင်းပြကလျှက်စစ်မီတာတစ်လုံးကိုငွေကျပ်၈သိန်းတောင်းခံခဲ့တယ်လို့သိရပါတယ်ကျေးရွာများမှာအကြောင်းမျိုးပြပြီးတော့ရဲနဲ့အုပ်ချုပ်ရေးအဖွဲ့ကငွေကြေးချင်းချောက်တောင်းခံနေတဲ့အတွက်ပြည်သူများဟာဒုက္ခရောက်နေရတယ်လို့သိရပါတယ်လျှက်စစ်မီလင်းရိပ်နဲ့မီတာနာမည်ပေါက်ရမယ်ဆိုပြီးတော့တအိမ်ကို၈သိန်းကောက်တယ်စစ်မှုမထိုင်းအောင်လုပ်ပေးမယ်ဆိုပြီးတော့တအိမ်ကို၄သိန်းကောက်တယ်ဟိုကောင်းစဉ်ဒီကောင်းစဉ်တက်ပြီးတော့ရွာမှာငွေပဲကောက်နေတာပြည်သူတွေလည်းအစင်မပြေတဲ့ဈာကနေပြီးတော့ရှာဖွေပေးနေရတာအတော်ကိုဒုက္ခရောက်နေကြရတယ်လို့ဒေသနေပြည်သူကဆက်လက်ပြောပြခဲ့ပါတယ်အကြောင်းမျိုးပြပြီးငွေကြေးကောက်ခံမှုများအတွက်တပ်ဆိုင်ရာမြို့နယ်နဲ့တိုင်းအဆင့်ဆင့်ကိုတိုင်ကြားတော်လဲအရေးယူမှုမရှိဘဲအခြေအနေဟာပိုဆိုးလာကြောင်းတိုင်တန်းသူများကိုပါရဲနဲ့အုပ်ချုပ်ရေးအဖွဲ့ကဓာချင်းလာကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ